အားလုံးပဲမင်္ဂလာပါသင်ခုံနီးပြင် YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထုံးမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ဒီနေ့ဗီဒီယိုလေးကတော့ဒီပြီးခဲ့တဲ့2ရက်လောက်ကတင်ထားတဲ့ဗီဒီယိုရဲ့အဆက်ဖြစ်ပါတယ်ဒီတွင်ခုံဆက်ကိုဘယ်လိုအသုံးပြုပြီးတော့မှကျွန်တော်တို့အလုပ်လုပ်တယ်လဲဆိုတဲ့အကြောင်းအရာလေးကိုဒီနေ့ကျတော့ကျွန်တော်လက်တွေ့ပေါ့နော်ပစ္စည်းတစ်ခုကိုကျွန်တော်လုပ်ပြပေးမှာဖြစ်ပါတယ်ခင်ဗျာအဲဒါကြောင့်မလို့ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့အတောင်းဆိုချင်ပါတယ်ဟုတ်ကဲ့ကျွန်တော်ဗီဒီယိုလေးမတော်ခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာအားဆိုလို့ရှိရင်ကြည့်လိုက်ရအောင်ဟုတ်ကဲ့ပါခင်ဗျာဒီနေ့ကျွန်တော်လုပ်မဲ့ဟာကတော့ဒီငွေရောင်နဲ့ပေါ့နော်အဲ့ဒီတန်မာကိုဒီအနက်ရောင်တန်ကျွတ်ရဲ့ပုံစံလေးကျွန်တော်လုပ်ပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တစ်ဆက်တည်းမှာအပေါက်ပါဖောက်တဲ့ပုံစံပေါ့နော်အပေါက်လည်းဖောက်ပေးတဲ့ပုံစံမှာကျွန်တော်တခါလေးလုပ်ပေးမှာဖြစ်ပါတယ်လုပ်ပြပေးမှာပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုရင်ကျွန်တော်ထုံးစံအတိုင်းကျွန်တော်ဒီလုပ်မဲ့ပစ္စည်းကိုဆက်ပေါ်မှာညှပ်မယ်ပေါ့နော်ဆက်ပေါ်မှာညှပ်ပြီးတော့မှကျွန်တော်ဒီကောင်ကိုကြောက်လို့ရှိရင်ချိန်ပေးရမယ်ပေါ့နော်ဒီကောင် down လေးတောင်းဆိုတော့ down တစ်တောင်းနဲ့တစ်တောင်းကိုကျွန်တော်ညီအောင်ချိန်ဖို့လိုပါတယ်ကျွန်တော်ဒီတိုင်းကြတော့ဒါမညီနိုင်ဘူးပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီကောင်ကို microwave ကိုအသုံးပြုပြီးတော့မှဒီဟာရဲ့ဒီမျက်နှာပြင်ပေါ့နော်ဒီ white ထားတဲ့နေရာလေးမျက်နှာပြင်ရဲ့ပြီးလို့ရှိရင်ဒီအပေါ်တောင်းပေါ့နော်အဲ့ဒီနှစ်ခုကို microwave နဲ့ကျွန်တော်တို့ချိန်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီ microwave ကိုအသုံးပြုပြီးတော့ဒီ microwave ချိန်တဲ့ဟာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ဗီဒီယိုတစ်ခုတည်တံ့လုပ်ထားတာရှိပါတယ်ကြည့်ကြည့်နေဆိုရှင်တော့ဒီကျွန်တော်ရဲ့ YouTube channel ကိုဝင်ပြီးတော့မှကြည့်လို့ရပါတယ်ပေါ့နော်လေ့လာလို့ရပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီမျက်နှာပြင်ကိုဘာကြောင့်ချိန်ရတယ်လဲဆိုလို့ရှိရင်ဒီမျက်နှာပြင်ကကျွန်တော်တို့မချိန်ဘူးဆိုလို့ရှိရင်ပေါ့နော်ဒီတင်မျက်နှာပြင်ခါလို့ရှိရင်ကျွန်တော်အလုပ်လုပ်ရတာဒီကောင်ကမမှန်ဘူးပေါ့နော်ဘာလို့ဆိုတော့ original ကိုယ်တိုင်နဲ့ကသူကညီအောင်သူတို့လုပ်ထားတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဟုတ်ကဲ့ပါကျွန်တော်ဒီမှာအခုထုနေတာကတော့အကြောင်းနဲ့မဟုတ်ပါဘူးကျွန်တော်ဒီပိုနေတဲ့ဟာကြောက်လို့ရှိရင်ကျွန်တော်နည်းနည်းလေးရိုက်ထည့်မယ်လို့လို့ရှိရင်အပြင်ကိုနည်းနည်းလေးဒါကတော့ထုပြီးထုတ်ပြရတယ်ပေါ့နော်တအားကြီးလည်းအများကြီးလည်းထုတ်လို့ရဒီကောင်အဲ့ဒီ microwave မှာငိမ့်အောင်ကျွန်တော်တို့ကဒါမရွေ့အောင်ပေါ့နော်ဒီမျက်နှာပြင်ညီနေအောင်ကျွန်တော်တို့ကချိန်ပေးတာဖြစ်ပါတယ်ဒါမှသာလေကျွန်တော်တို့ဒီပစ္စည်းကမှန်နေမှာဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါဒီမှာကြည့်ကြည့်နော်ချိန်ထားတာမှန်သွားပြီပေါ့နော်အဲ့ဒီတော်တော်လေးကိုငြိမ်သွားပြီဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဆိုရှင်ကျွန်တော်ဒီမျက်နှာပြင်ကငြိမ်သွားပြီဆိုလို့ရှိရင်ကျွန်တော်နောက်ထပ်သူ့ရဲ့ဒီအပေါ်ပိုင်းကိုပေါ့နော်ဒီအပေါ်ပိုင်းကိုလည်းကျွန်တော်ဆက်ပြီးတော့ချိန်ပြမှာဖြစ်ပါတယ်ဒီ microwave ချိန်လေးကိုပေါ့နော်လေ့လာခြင်းနဲ့ဆိုလို့ရှိရင်ကျွန်တော် YouTube channel ထဲမှာတည်တံ့တင်ပေးထားတာရှိပါတယ်အဲ့ဒါကိုသွားပြီးတော့မှကြည့်ပေးပါအဲ့ဒီထဲကနေလေ့လာလို့ရပါတယ်ဒီတောင်းနဲ့တောင်းပေါ့နော်မျက်နှာချင်းဆိုင်တောင်းဟိုဘက်ရှင်းနဲ့နောက်တောင်းနဲ့မြောက်အဲ့လိုမျိုးပေါ့နော်တောင်းနဲ့တောင်းကိုငြိမ်အောင်ချိန်ပေးရမှာဖြစ်ပါတယ်ဒီမှာလှဲတဲ့ပုံစံကကြတော့ဒီဘယ်ဖက်မှာလှဲတယ်ဆိုလို့ရှိရင်ဒီဘယ်ဖက်မှာလှဲတယ်ဆိုလို့ရှိရင်ဒါများတယ်ပေါ့နော်ညာဖက်မှာလှဲတယ်ဆိုလို့ရှိရင်တော့ဒါလိုနေတယ်ပေါ့နော်အဲဒါကြောင့်မလို့ဒီညာဖက်မှာအရန်လှဲနေရဆိုလို့ရှိရင်အဲ့ဒီဖက်တောင်းကိုကျွန်တော်တို့ရှော့ပြီးတော့မှဒီဘက်ဖက်မှာလှဲနေရဆိုရှင်အဲ့ဒီတောင်းကိုကျွန်တော်တို့ရှော့ပြီးတော့မှညာဖက်မှာလှဲတဲ့တောင်းကိုကြောက်လို့ရှိရင်ကျွန်တော်တို့ကြပ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့တင်ချာတွေမှာ balance ညှိတယ်လို့ပေါ့ဗျာဘယ်ညာပေါ့နော်ညီနေအောင်ကျွန်တော်တို့ကတောက်ကိုချိန်ပေးတာဖြစ်ပါတယ်ဒီမှာကျွန်တော်ချိန်နေတာပေါ့နော်တောင်းနဲ့တောင်းကိုကျွန်တော်ချိန်ထားတာတော်တော်လေးညီသွားပါပြီပေါ့နော်လိုအပ်တာရှိရဆိုရှင်အဲ့လိုလေးပေါ့နော်ဒါဒီကောင်ကိုကြက်ရတာဖြစ်ပါတယ်အဲ့ဆိုဒီကောင်အလုံးဝငြိမ်သွားပြီပေါ့နော်လုံးဝဒီကောင်တေချာဆုံးပဲပေါ့နော်ဒီလိုညှက်မှန်းလောက်တာတဲ့စလို့ရှင်ဒီလိုလေး microwave ကိုသုံးပြီးတော့မှကျွန်တော်ချိန်လို့ရှင်ဒီဟာက
အမှန်ကန်ဆုံးပဲဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်ဒီပုံစံပေါ့နော်ဒီပုံစံကိုကျွန်တော်လုပ်ပြမှာဖြစ်ပါတယ်အဲ့ဆိုတော့ဒီမှာသူ့ကိုကျွန်တော်ဖြတ်ပေးမဲ့အသွားဖြတ်ပုံစံလေးဖြစ်ပါတယ်ဒီပုံစံကိုကျွန်တော်လုပ်ပြမှာဖြစ်ပါတယ်ဖြတ်မှာပေါ့နော်ဒီဥဆုံးကျွန်တော်အဲ့ဒါကိုဒီဆက်ပေါ်မှာညှိရမယ်ပေါ့နော် Oh sorry မှားသွားပြီဒီဘက်မှာမဟုတ်ဒီတိုင်းပဲကျွန်တော်ညှပ်ပေးမယ်ဒီဟာကိုကျွန်တော်ခဏဒီအကြောင်းအရာလေးကိုပြန်ပြီးတော့မျှဝေပေးတာကဒီအခြေခံကနေတည်ကျင်တဲ့ညီကိုတွေပေါ့နော်ကျွန်တော်သူတို့တွေကိုတကယ်နားလည်စေချင်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်စီရနာနဲ့ပြန်ပြီးတော့ဒီဟာလေးတွေကိုပြန်မျှဝေပေးတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်ဒီမှာဆက်ပုံမှာညှက်ထားတဲ့ဒီအသွားနဲ့ပေါ့နော်ဒီကျွန်တော်တို့ဖြတ်ပေးမယ်အဲ့ဒီပစ္စည်းကိုကျွန်တော်ဘာလုပ်မလဲဆိုရှင်အဲ့ဒီအသွားနဲ့ထိမယ်ပြီးဒီမှာပေါ့နော်ကျွန်တော်ပြီးခဲ့တဲ့နေ့ပြထားဒီမှာ M မှာထားပြီးတော့မှကျွန်တော်ဒီမှာနံပါတ်ကိုကျတော့ဒီမှာ105မှာကျွန်တော်ပြန်ချိန်ပေးမယ်ပေါ့နော်105မှာချိန်ပြီးတော့မှကျွန်တော်ဖြတ်ပြမှာဖြစ်ပါတယ်145ကျတော့ရတယ်ဒါမဲ့ဒါအမြန်လုံးလို့ပေါ့နော်ဟုတ်ပြီဒီကောင်လေးကျတော့လဲဆိုပုံမှန်ဖြစ်သွားပြီအောင်ဆိုရှင်စပြီးဆက်နှုတ်မယ်ဆက်နှုတ်ပြီးတော့ဆိုရှင်ကျွန်တော်ဒီကောင်နဲ့ဒီဟာလေးနဲ့ပေါ့နော်ဒီလှည့်ဟာလေးနဲ့ကျွန်တော်တို့ဒီမှာmm ကြည့်လို့ရတယ်ကျွန်တော်အကောင်နဲ့နှခမ်းကိုဒီအသွားနှခမ်းနဲ့ကျွန်တော်အထီယူမယ်ပေါ့နော်ဟုတ်ပြီအထီယူပြီးသွားဆိုလို့ရှိရင်ကျွန်တော်ဒီမှာ3မြကိုချိန်မယ်3မြကိုချိန်ပြီးတော့လို့ရှိရင်ကျွန်တော်အဲ့ဒီအသွားကိုလည်းနောက်ပြန်ဆုပ်မယ်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်ဒီမှာဘယ်လောက် mm ဖြတ်မလဲဆိုရင်လို့ရှိရင်ကျွန်တော်ဒီမှာ2mm ပေါ့နော်2mm ဖြတ်မယ်ပြီးလို့ရှိရင်ကျွန်တော်ဘာလုပ်လဲဒီမှာ auto clock ကိုအောက်ကိုချလိုက်ပါမယ်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ကျွန်တော်ဒီစက်ကသူ့အတူ auto run သွားပြီပေါ့နော်သူ auto run ဒါအလုပ်လုပ်နေပါပြီပေါ့နော်ကျွန်တော်လက်နဲ့လှည့်စရာမလိုဘူးဟုတ်ကဲ့ပါခင်ဗျာဒါတော့ကျွန်တော်တို့ဒီဆက်ရဲ့အလုပ်လုပ်ပုံပေါ့နော်ဆက်နဲ့အလုပ်လုပ်တဲ့ပုံစံလေးကိုကျွန်တော်မျှဝေပေးတာပဲဖြစ်ပါတယ်ခင်ဗျာဒီသဘောတရားလေးတွေကိုနားလည်သွားပြီဆိုလို့ရှိရင်တော့ညီကိုတို့တွေနဲ့ဒီသွင်းခုံကိုကောင်းကောင်းအသုံးပြုတတ်မှာဖြစ်ပါတယ်ဒီမှာပြီးခဲ့တဲ့နေ့ကပြတာတိုင်းတိုင်းပဲဒီကောင်ကြအပေါ်မှာတင်ထားရပေါ့နော်အပေါ်မှာတင်ထားတဲ့ကြောင့်ဒီခုံရိုးအတိုင်းပဲဒီကောင်ကရွေ့တာဖြစ်ပါတယ်ဒီမှာဘလောက် mm ကျွန်တော်တို့ကဖြတ်မလဲဆိုတော့ဒီမှာကြည့်ပေးလို့ရတယ်ပေါ့နော်သူသွားတဲ့နှုံကိုကျွန်တော်ဒီမှာကြည့်လို့ရတယ်ဒီမှာဘယ်နာမှာထိမလဲထိတဲ့နေရာကိုကျွန်တော်တို့အဲ့ဒီစောစောက mm ကိုကြည့်ဒီနာကိုပေါ့နော်ဒီမှာကြည့်ပြီးတော့မှကျွန်တော်တို့ထိန်းလို့ရပါတယ်ပြီးဒီကောင်ကို auto clock ကိုအပေါ်ပြန်တင်မယ်ဟုတ်ပြီဒါကတော့ကျွန်တော်ကြော်ပြီးတော့မှဒါရိုက်ထားတာပဲဖြစ်ပါတယ်ဒါတော်တော်လေးတော့ဒါခရီးရောက်နေပြီပေါ့နော်ဟုတ်ပြီပြောရဆိုရှင်ဒီလိုအပေါ်ပြန်မှာမယ်ပေါ့နော်ဆိုရှင်သူရဲ့ run နဲ့ဟာကရက်သွားတယ်ပေါ့နော်ပြီးရင်ပြန်နောက်ဆုတ်မယ်လိုသေးရဆိုရှင်ဆက်ပြီးတော့မှကျွန်တော်ထပ်ပြီးတော့ဖြတ်ပေးပါကျွန်တော်မြန်မာပြည်ကကျွန်တော်ညီကိုတွေပေါ့နော်တကယ်စိတ်ဝင်စားတဲ့ညီကိုတွေကျွန်တော်တို့ဒီဗီဒီယိုလေးတွေကိုခဏပြန်ဝင်ကြည့်လို့ရပါတယ်ပေါ့နော်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့လက်တွေ့မလို့ရသေးရင်တော့မှကျွန်တော် knowledge ပိုင်းမှာနားလည်လာမှာဖြစ်ပါတယ်။ဒါအတိတစ်ခုပေါ့နော်မလို့လက်တွေ့မရှိသေးရင်တော့မှဒါဒီလိုလုပ်ပါလားဆိုတဲ့အတိပညာလေးတစ်ခုခုတော့ရသွားမယ်ပေါ့နော်။အဲဒါကြောင့်မလို့ကျွန်တော်တို့ဒီတွင်ခုံကြီးပညာကိုလေ့လာစီချင်တယ်ကျွန်တော်မြန်မာပြည်မှာကဒီတွင်ခုံနဲ့ပတ်သက်ပြီးတော့မှ
တော်များများတင်တန်းတွေပါတွေတော့နည်းနည်းရှားတယ်ပေါ့နော်ရှိတော့ရှိပါတယ်တကယ်ဆရာကြီးတွေပေါ့နော်တကယ်သူကြုံရှိဆရာကြီးတွေတင်ပေးတာတွေတော့ရှိကောင်းတော့ရှိနိုင်တယ်ဒါပေမဲ့ကျွန်တော်ကတော့မတွေ့တင်တန်းတွေကတော့မတွေ့သေးဘူးလို့တော့ကျွန်တော်ကတော့ထင်တယ်ပေါ့နော်တိတ်ပြီးတော့မျှဝေပေးရတယ်မရှိသေးဘူး CNC နဲ့ပတ်သက်တဲ့တင်တန်းတွေတော့တော်တော်များတွေ့တယ်ဟုတ်ကဲ့ပါခင်ဗျာအားဆိုရှင်ကျွန်တော်တို့ဒီညနေပြင်ဒီဖြတ်တဲ့ဟာလေးကတော့ပေါ့နော်ပြီးသွားပြီပြီးလို့ရှိရင်ဒီထောင်းလေးကိုကျွန်တော်အနာတပ်ပေးမယ်ပေါ့နော်ဟုတ်လို့ရှိရင်အဲ့ကောင်ကလက်ကိုရှမယ်ပေါ့ဒီကောင်ကထက်တယ်ဆိုတော့ဒီကောင်လေးကိုကျွန်တော်ဇောင်းသိမ့်ပေးတယ်ဇောင်းသိမ့်ပေးမယ်ဟုတ်ကဲ့ပါခင်ဗျာအဲ့ဆိုရှင်ဒီကောင်ကကြတော့ကျွန်တော်ဒီစောစောကဒီကပလင်းရဲ့ဒီတန်ချုပ်ပုံစံမျိုးကတော့ဒါလှုပ်တဲ့ပုံစံကဒါပြီးသွားပြီပေါ့နော်ဒီဘေးနှခမ်းလေးကိုကျွန်တော်ဖြတ်ပေးလိုက်ရုံပါပဲအဲ့ဒါဆိုအဲ့ဒီပုံစံဖြစ်သွားပြီကျွန်တော်ဒီကောင်ကိုနောက်ထပ်ဒုတိယအဆင့်အနေနဲ့ကျွန်တော်နောက်ထပ်တစ်ခုကိုသွားမှာဖြစ်ပါတယ်ကျွန်တော်ဒီမှာကိုလေးပါနဲ့တိုင်ကြည့်တယ်ကျွန်တော်လှုပ်ချင်တဲ့ site ဒါပြီးသွားပြီပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုချင်းကျွန်တော်နောက်တစ်ခုသွားမယ်ကျွန်တော်ဒီမှာအဲ့ဒါကိုအပေါက်ဖောက်မယ်ဆိုရင်တော့ကျွန်တော်အရင်ဦးဆုံးဒီမှာစူးသွားအကျန်းနေတယ်ပေါ့နော်ကျွန်တော်အရင်ဦးဆုံးဖောက်မယ်အသေးဆုံးကနေစပြီးတော့မှာပေါ့နော်သဆင့်ချင်းကျွန်တော်တို့အခုဒီအပေါက်ကိုဖောက်မဲ့ဟာကျတော့ကျွန်တော်65ကိုဖောက်မှာဖြစ်ပါတယ်65အပေါက်ကို shop ကိုသုံးပြီးတော့မှအသုံးပြုမယ်ကပ်ပလင်းဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တိုက်ရိုက်65ဖောက်လို့မရဘူးပေါ့နော်ဘာလို့ဆိုဒီကောင်က solid ဖြစ်တဲ့အတွက်ကြောင့်ဒီအပေါက်နဲ့ဟာမဟုတ်ဘူးပဲနဲ့အပေါက်မရှိတဲ့တန်တုံးကိုကျွန်တော်တို့ဖောက်ရမှာဖြစ်တဲ့အတွက်ကြောင့်အရင်ဦးဆုံးကျွန်တော်အသေးဆုံးအသွားလေးနဲ့ဖောက်ပေးမှာဖြစ်ပါတယ်ဟုတ်ပြီအားဆိုလို့ရှိရင်ကျွန်တော်တို့ဒီစပြီးတော့ဖောက်မယ်တချို့ကတော့အရာပေးတယ်ပေါ့နော်အသွားသေးလေးနဲ့အရာပေးပြီးတော့မှဖောက်ကြတာဖြစ်ပါတယ်ကျွန်တော်ကတော့ဒီကောင်ကဒီနည်းနည်းအသွားကကောင်းတဲ့အတွက်ကြောင့်ပေါ့နော်အဲ့ဒီဟာနဲ့တစ်ခါနဲ့တိုက်ရိုက်ဖောက်လိုက်တာဖြစ်ပါတယ်ကျွန်တော်သဆင့်ချင်းအသေးလေးရတယ်သူ့ထက်နည်းနည်းဥပမာ55လောက်ထိတောင်မှကျွန်တော်ဖောက်လို့ရတယ်ပေါ့နော်ကျွန်တော်65လုပ်မယ်ဆိုချင်း55လောက်ထိစူးတော့အကျန်းနဲ့ကျွန်တော်ဖောက်လို့ရတာဖြစ်ပါတယ်ဒီကောင်ဖောက်တဲ့အခါမှာလည်းဒီအသွားအသေးတွေနဲ့ဖောက်တဲ့အခါမှာဂီယာကတော့နည်းနည်းအမြန်နဲ့ကျွန်တော်ဖောက်လို့ရတယ်ပေါ့နော်တကယ်အဲ့ဒီ55လို့နဲ့ဖောက်မယ်ဆိုလို့ရှိရင်တော့ဂီယာကမြန်လို့မရတော့ပေါ့နော်ဂီယာအနည်းနဲ့ပဲဖောက်ရမှာဖြစ်ပါတယ်ဘို့လို့ရှိရင်ဒီဆက်ကအသွားတွေကျိုးတာတွေပါဖြစ်နိုင်တယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုချင်းကျွန်တော်ဒီမှာအကျန်းဖောက်ထားတာတော့ဒါပြီးသွားပြီပေါ့နော်အဲ့ဒါကိုကျွန်တော်အချောဖောက်မယ်ဆိုရင်ကျွန်တော်ဒီအသွားနဲ့ပေါ့နော်ဒီအသွားကိုအသုံးပြုပြီးတော့မှကျွန်တော်အချောဖောက်ပြီးမှဖြစ်တယ်ပေါ့ဒီအချောဖောက်ပြီးမှာပေါ့နော်အဲ့ဒီအသွားနဲ့ပါဟုတ်ပါပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီအသွားကိုစက်ပေါ်မှာတတိချာလေးညှပ်မယ်ဒီကောင်ကိုတတိချာလေးခိုင်အောင်ညှပ်မယ်ပေါ့နော်ညှပ်ပြီးတော့ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကအဲ့ဒီအသွားနဲ့ဒီအပေါက်ရဲ့နှခမ်းကိုတွားပြီးတော့မှအထီယူမှာဖြစ်ပါတယ်ဒီနှခမ်းလေးနဲ့ပေါ့နော်ဒီအပေါက်ရဲ့ထိတ်ကလေးကိုကျွန်တော်တို့အထီယူမယ်ပေါ့နော်အထဲတွေကအသားကိုအထီယူမှာဖြစ်ပါတယ်ဒီမှာကျွန်တော်ပြန်ဂီယာချိန်မယ်145နဲ့ပေါ့နော်အပေါက်ဖောက်မယ်ဆိုလို့ရှိရင်တော့ပြောရှင်ဒီမှာ medium မှာပြန်ထားတယ်တတိထားမိမယ်ထင်ပါတယ်เนาะပြီးခဲ့တဲ့ဗီဒီယိုကိုကြည့်တဲ့ညီကိုတွေဆိုရှင်တော့ဒီအရာတွေကိုနားလည်မှာဖြစ်ပါတယ်ဟုတ်ပြီအားဆိုရှင်ကျွန်တော်ဒီအထက်ရနေနှခမ်းကိုကျွန်တော်အထီယူမယ်ပေါ့နော်အထီယူပြီးတော့လို့ရှင်ဒီမှာစောနာလေးက
ပြထားတယ်လို့ပဲဒီကနေ3ညချိန်ပြီးတော့မှကျွန်တော်တို့နည်းနည်းလေးတော့ကိုနောက်ပြန်ဆုပ်ပြီးတော့မှကျွန်တော်ဒီကနေဘယ်လောက် mm စားမလဲကျွန်တော်တို့ဒီမှာ1.5ပေါ့နော်တစ်စိတ်ခွဲပဲအရင်စားကြည့်မယ်ပြီးလို့ရှိရင် auto ကိုလောက်ကိုနှိပ်မယ်ဒါတော့လောက်တာချင်းကတော့စောစောကဒီဘေးကိုဖြတ်တဲ့ဟာလေးနဲ့အတူတူပဲပေါ့နော်သူလောက်တဲ့ပုံစံတွေကတော့အကုန်လုံးအတူတူပါပဲပေါ့နော်ဒီအသုံးပြုပုံဒီဂီယာချိန်ပုံအားလုံးကတော့ဒီ set ထက်မှာဒီပုံစံမျိုးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒါကတော့ကျွန်တော်အပေါက်ဖောက်တဲ့ပုံစံဖြစ်ပါတယ်အဓိကကကျွန်တော်အပေါက်ဖောက်တဲ့အရာထက်ဒီ set အသုံးပြုပုံကိုနားလည်စေချင်တဲ့ဟာပေါ့နော်နားလည်စေချင်တဲ့အတွက်ကြောင့်ဒီအသုံးပြုပုံကိုကျွန်တော်မျှဝေပေးတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအားဆိုလို့ရှိရင်ကျွန်တော်အပေါက်ဖောက်တာလည်းပြီးသွားပြီပေါ့နော်အပေါက်ဖောက်တာပြီးသွားပြီဒီမှာနှခမ်းလေးကိုနည်းနည်းနှခမ်းကိုဒါမှမဟုတ်ဇောင်းနည်းနည်းသိမ့်မယ်ပေါ့နော်အနာနည်းနည်းတက်ပေးမယ်အတော်လေးကိုနည်းနည်းဆောင်းပြီးတော့မှကျွန်တော်နှခမ်းကိုနည်းနည်းအနာတက်ပေးမယ်โอเคဆိုလို့ရှိရင်เนาะကျွန်တော်တို့ရဲ့ဒီနေ့ဒီကပ်ပလင်းကိုပေါ့နော် simple ဒီ simple အတိုင်းပေါ့နော်ကျွန်တော်လုပ်တဲ့ပုံစံလေးကတော့ပြီးသွားပြီပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ရဲ့ဒီနေ့ဗီဒီယိုလေးကတော့ဒီတင်ခုံဆက်ကိုအသုံးပြုပြီးတော့မှကျွန်တော်တင်ခုံဆက်အသုံးအလုပ်ပုံပေါ့နော်တင်ခုံဆက်ကိုကဘယ်လိုအလုပ်လုပ်တယ်လဲတင်ခုံဆက်ကပ်ဂီယာတွေကိုဘယ်လိုမျိုးအသုံးပြုတယ်လဲဘယ်လိုချိန်တယ်လဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်လက်တွေ့ညီကိုတွေတီးချင်တဲ့ညီကိုတွေနားလည်နေတဲ့ညီကိုတွေနားလည်ပြောင်းမျှော်ပေးတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆိုရှင်ကျွန်တော်စောစောပြထားတဲ့အတိုင်းပဲဒီ simple နဲ့တူသွားပြီပေါ့နော်ဟုတ်ကဲ့ပါခင်ဗျာဆိုလို့ရှိရင်ကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲခင်ဗျာဒီဗီဒီယိုကမိတ်ဆွေတွေအကျိုးရှိမယ်ဆိုရှင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လုပ်ပြီးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဆိုနောက်နေ့ဗီဒီယိုမှာပြန်တွေ့မယ်